ဖျားသခင်၏နှုတ်ကပတ်တော်များကိုဖဲ့ယွပြခြင်းများ၏စာညွတ်ပေါင်း ဖျားသခင်၏အမှုတော်ဖျားသခင်၏စိတ်တော်ထားနှင့်ဖျားသခင်ကိုယ်တော်တိုင်သုံး ဖျားသခင်ပြီးမြောက်ခဲ့သောအလုပ်အလုံးပထမဦးဆုံးအချိန်သူလုပ်ခဲ့သောအရာအစဉ်လိုက်ကိုငါတို့ပြောခဲ့ကြသည်။ဤအရာတစ်ခုချင်းစီတိုင်းကဖျားသခင်၏စီမံခန့်ခွဲမှုစီစဉ်နှင့်သက်ဆိုင်ပြီးဖျားသခင်၏အလိုတော်နှင့်သက်ဆိုင်သည်။ဤအရာတို့ကဖျားသခင်၏ကိုယ်ပိုင်စိတ်တော်ထားနှင့်သူ၏အနှစ်သာရနှင့်လည်းသက်ဆိုင်သည်။ဖျားသခင်၏အရာအလုံးနှင့်ဖြစ်ခြင်းကို ပိုပြီးနားလေလိုလျှင်ဓမ္မဟောင်းကျမ်းသို့မဟုတ်ပြည့်ညတ်တော်ခင်၌ယန်းနေ၍မရပဲဖျားသခင်၏လှုပ်ဆောင်မှုတွင်သူလှမ်းငယ်သောခြေလှမ်းတို့နှင့်တူငါတို့ရှိဆက်ရန်လိုအပ်သည်ထို့ကြောင့်ဖျားသခင်ကပြည့်ညတ်တော်ခေတ်ကိုဆုံးသက်ခဲ့ပြီးဂျေဇုတော်ခေတ်ကိုစတင်ခဲ့တဲ့ကဲ့သို့ပင်ငါတို့၏ကိုယ်ပိုင်ခြေလှမ်းများသည်လည်းဂျေဇုတော်ခေတ်ကို လှမ်းလာခဲ့ကြသည်ဂျေဇုတော်နှင့်ရွေးနှုတ်ခြင်းတို့ဖြင့်ပြည့်နေသောခေတ်ပင်ဖြစ်သည်ဤခေတ်တွင်နောက်တစ်ခါဖျားသခင်ကပထမဆုံးအချိန်အလွန်အရေးကြီးသောအရာတစ်ခုကိုလှုပ်ဆောင်ခဲ့သည်ဖျားသခင်နှင့်ဒူသားမျိုးနွယ်အတွက်ဤခေတ်သက်တွင်ရှိသောအလုပ်ကအသက်စတင်သောမှတ်တစ်ခုဖြစ်သည်ဤအသက်စတင်သောမှတ်ကနောက်ထပ် ထမဆောင်ချိန်ဖျားသခင်ပြုလုပ်ခဲ့သောအရာလည်းဖြစ်သည်ဤလုပ်သက်ကလူသားတို့နှင့်ဖန်ဆင်းကံအားလုံးတို့စဉ်းစားကြည့်၍မရနိုင်သည့်ဖျားသခင်ဆောင်ရွက်ခဲ့သောမတိသေးသောအရာတစ်ခုဖြစ်သည်ယခုချိန်တွင်လူတို့အားလုံးသိကြသောအရာတစ်ခုဖြစ်သည်ဖျားသခင်ကလူသားတယောက်ဖြစ်လာခြင်းသည်ယခုပထမဆုံးချိန်ပင်ဖြစ်သည် လူသားတယောက်အတွင်းနှင့်လူသားတယောက်၏ဝိသေသလက္ခဏာနှင့်အလုပ်အသစ်ကိုသူစတင်ခဲ့သောပထမဆုံးချိန်ဖြစ်သည်။ဤအလုပ်အသစ်သည်ဖျားသခင်ကသူ့အလုပ်ကိုပြည့်ညတ်တော်ခေတ်တွင်ပြည့်စုံစေခဲ့သည်ဆိုသည်နှင့်ပြည့်ညတ်တော်အောက်တွင်သူသည်ဘာမျှလုပ်ခြင်းသို့မဟုတ်ပြောခြင်းမရှိတော့ဟုဆိုသည်ကိုဖော်ပြသည်။ပြည့်ညတ်တော်၏ပုံသဏ္ဍာန်၌ သို့မဟုတ်ပြည့်ညတ်တော်၏စီးမျဉ်းစည်းကမ်းတို့နှင့်ညီသူပြောခြင်းသို့မဟုတ်လှုပ်ဆောင်ခြင်းဘာတစ်ခုမှရှိမည်မဟုတ်ချေတနည်းပြောရရင်ပြည့်ညတ်တော်၌ခြေခံသောသူ၏အလုပ်အလုံးသည်ထာဝရရပ်တန့်သွားပြီးရှေးဆက်မည်မဟုတ်တော့ချေအကြောင်းမှာဖျားသခင်ကအလုပ်အသစ်ကိုစတင်လိုခဲ့ပြီးအကြောင်းအရာအသစ်တို့ကိုလှုပ်လိုသောအတွက်ကြောင့်ဖြစ်သည် သူအစီအစဉ်တွင်နောက်တစ်ဖန်အသက်စတင်မှတ်တစ်ခုရှိခဲ့သည်ထို့ကြောင့်ဖျားသခင်သည်လူသားမျိုးနွယ်ကိုနောက်ထပ်ခေတ်တစ်ခုစီသို့ဦးဆောင်ခဲ့ရသည်၎င်းကလူသားတို့အတွက်ဝမ်းမြောက်ဖွယ်သတင်းလောမကောင်းသောသတင်းလောဆိုသည်ကသူတို့၏နှစ်သာရပေါ်မှာမူတည်ခဲ့သည်၎င်းသည် ဝမ်းမြောက်ဖွယ်သတင်းမဟုတ်ဟုဆိုနိုင်ပြီးလူတချို့အတွက်မူမကောင်းသောသတင်းဖြစ်သည်အကြောင်းမှာဖျားသခင်ကသူ၏အလုပ်အသစ်ကိုစတင်ခဲ့သောအခါတွင်ပြည့်ညတ်များနှင့်စီးမျဉ်းများကိုသာလိုက်နာသောလူများအယူဝါဒများကိုသာလိုက်နာပြီးဖျားသခင်ကိုမကြောက်ရွံ့သောသူတို့သည်သူ၏အလုပ်အသစ်ကိုရှုံချရန်ဖျားသခင်၏အလုပ်အဟောင်းကိုအသုံးပြုကြသည်ဤလူတို့အတွက် ၎င်းသည်မကောင်းသောသတင်းပင်ဖြစ်သည်သို့တော်လည်းအဖြစ်ကင်းစင်ပြီးဝင်လင်းသောလူတိုင်းအတွက်ဖျားသခင်ပေါ်တွင်ရိုးသားဖြူစင်ပြီးသူ၏ရွေးနှုတ်ခြင်းကိုလက်ခံရရှိရန်ဆန္ဒရှိသောသူတို့အတွက်ဖျားသခင်၏အထမဆုံးလူစားတီခံယူခြင်းကအလွန်ဝမ်းမြောက်ဖွယ်သတင်းဖြစ်သည်လူသားတို့ရှိကြတဲ့ကဖျားသခင်ပေါ်ထွန်းလာပြီးဝိညာဉ်တော်မဟုတ်သောအတွင်နှင့် လူသားမျိုးနွယ်တို့ထဲတွင် အသက်ရှင်နေထိုင်ခြင်းသည် အထမဆုံးချိန်ဖြစ်သည် လူသားတယောက်မှမွေးဖွားပြီး
လူသားအနေဖြင့်လူသားတို့ကြားထဲတွင်နေထိုင်ပြီးသူတို့၏အလဲတွင်အလုပ်လုပ်ခဲ့သည်ဤပထမဆုံးချိန်ဆိုသည်မှာလူတို့၏ယူဆတို့ကိုချိုးဖျက်ခဲ့ပြီးစိတ်ကူးထင်မြင်ချက်များအားလုံးထက်ကျော်လွန်သည်ချေးဆွတ်ပြောရလျင်ဖျားသခင်၏နောက်လိုက်အားလုံးကလက်ဆုပ်လက်ကင်ပြနိုင်သောအကျိုးမြတ်တို့ကိုရရှိခဲ့သည်ဖျားသခင်သည်ခေဟောင်းကိုအဆုံးသတ်ခဲ့ရုံမကပဲသူဤအလုတ်လုံနီတို့နှင့်လုတ်သောပုံစံအဟောင်းတို့ကိုလည်းအဆုံးသတ်ခဲ့သည်သူဤသတင်းစကားပို့ဆောင်သူတို့အားသူဤအလိုတော်ကိုတည်ဆောင်ရန်ဖွင့်မပြုတော့ပါတိမ်များတဲ့တွင်ပင်ပုံမနေတော့ပါမိုးချင်းတန်တို့မှသင်အထက်စီးမှလူသားတို့ကိုစကားပြောခြင်းသို့မဟုတ်ပေါ်ထွန်းလာခြင်းမရှိတော့ပါရှခင်ကားနှင့်မတူပဲလူသားတို့အတွက်နားလည်ရန်သို့မဟုတ်လက်ခံရန်ခက်ခဲသောလူသားတို့စဉ်းစားပြီးမရနိုင်လောက်သောနီးလမ်းမှတဆင်လူစားတီခံယူလာရင်ထိုခိဤလှုပ်ဆောင်မှုကိုတိဆောက်ရန်အတွက်သူသည်လူသားဖြစ်လာခဲ့သည်ဖျားသခင်ဤလှုပ်ရက်ကလူသားမျိုးနွယ်ကိုအံ့အားတင်သွားစေခဲ့သည်ကတိကအောက်လည်းဖြစ်သွားစေခဲ့သည်အဘဲကြောင့်ဆိုသောဖျားသခင်ကသူယခင်ကတကားမြမလုပ်ဘူးသောအလုတ်အသစ်တစ်ခုကိုနောက်တစ်ကြိမ်စတင်ခဲ့သောအတွက်ကြောင့်ဖြစ်သည်ယနေ့ခေတ်တွင်ဖျားသခင်ကညီကဲ့သို့သောအလုတ်သစ်တို့ကိုပြီးမြောက်ခဲ့သည်နီးဆိုသည်ကိုငါတို့ကြည့်ရှုမည်ဖြစ်ပြီးဤအလုတ်သစ်တို့အားလုံး၌ဖျားသခင်၏စိတ်ဘောထကအဘယ်နည်းသူဤအရာအားလုံးနှင့်ဖြစ်ခြင်းကိုငါတို့နားလည်နိုင်သလားဆိုသည်ကိုကြည့်ကြမည်အောက်ပါစကလုံးများသည်တမာကျန်းစာ၏ဓမ္မသစ်ကျမ်းထဲ၌မှတ်တမ်းတင်ထားသောစကလုံးတို့ဖြစ်သည်တေရှင်မသေးအခန်းကြီး၁၂အခန်းငယ်၁ထိုကာလအခါယေရှုသည်ဥပုံနေ၌ဂျုံစပါးလေခွက်တို့ကိုရှောက်ကြွတော်မူလျှင်တပည့်တော်တို့သည်စာမုတ်သောကြောင့်စပါးသီးနှံကိုဆွေစားကြ၏နေရှင်မသေးအခန်းကြီး၁၂အခန်းငယ်၆မှ၈ငါဆိုသည်ကားဤရ၌ဗိမာန်တော်ထက်သာ၍ကြီးမြတ်သောအရာရှိ၏ရစ်ပူဇော်ခြင်းကျင့်ထက်တနာခြင်းကိယူနာခြင်းကိုငါနှစ်သက်၏ဟူသောကျမ်းစကားကိုသင်တို့သည်နားလည်လျင်အပြစ်ကင်းသောသူတို့ကိုအပြစ်မတင်မစီရင်ကြပြီလူသားသည်ဥပုံနေကိုအစိုးရသည်ဟုမိန့်တော်မူ၏ဤစာပိုက်ကိုအရင်ကြည့်ကြမည်ထိုကာလအခါယေရှုသည်ဥပုံနေ၌ဂျုံစပါးလေခွက်တို့ကိုရှောက်ကြွတော်မူလျင်တပည့်တော်တို့သည်စာမုတ်သောကြောင့်စပါးသီးနှံကိုဆွ၍စားကြ၏ဤစာပိုက်ကိုဘာကြောင့်မာရုရွေးချယ်ခဲ့သနည်းဖျားသခင်၏စိတ်သဘောထားနှင့်၎င်းကမြည်သို့သောဆက်ဆက်မှုရှိသနည်းဤစာပိုက်တွင်မာရုတည်သောပထမဆုံးညာကထိုနေ့သည်ဥပုံနေ့ဖြစ်သည်ဆိုတော်လဲသခင်ယေရှုကအပြင်ကိုထွက်၍ပြောင်းမှုခွင့်ကိုဖျက်ပြီးသူ၏တပည့်တော်တို့ကိုခေါ်ဆောင်ခဲ့သည်ပို၍ပင်ဖောက်ပြန်သည်ကသူတို့သည်စဘာသီးနံကိုဆွ၍စားကြ၏ဆိုသည်ပင်ဖြစ်သည်ပြညတ်တော်ခေတ်တွင်ယေဟောဝါဖျားသခင်၏ပြညတ်တော်တို့ရာလူတို့ကခပ်ပေါပေါနှင့်အပြင်ထွက်၍မရသောသို့မဟုတ်ဥပုံနှင့်လှုပ်ရှားမှုတို့တွင်ပါဝင်ခြင်းတို့မလုပ်ရဥပုံနှင့်တွင်လှုပ်ဆောင်၍မရသောအရာများစွာရှိသည်သခင်ယေရှု၏ဤအပြုမူသည်ပြညတ်တော်အောက်တွင်ကြာမြင့်စွာနေခဲ့သောသူတို့တို့ခေါင်းရှုပ်စေသည်ဝေဖန်မှုတို့ကိုပင်လုံဆော်ခဲ့သည်သူတို့၏စိတ်ရှုပ်ထွေးမှုနှင့်သခင်ယေရှုလှုပ်ဆောင်ခဲ့သည်နှင့်ပတ်သက်ပြီးသူတို့ပြောခဲ့သောပုံစံတို့ကိုမူယခုလောလောဆယ်ခိတ္တခဏထားထားပြီးယေရှုကနေများအားလုံးနှင့်တွင်ဘာကြောင့်ဥပုံနေ၌၎င်းကိုလှုပ်ရန်ရွေးချယ်ခဲ့သနည်းဤပြုမူမှတစဉ်
ပညာတော်အောက်တွင်နေထိုင်နေသောလူတို့အားသူမြည်သည်ကိုဆွေးနွေးပြောဆိုလိုသည်နည်းဆိုသည်ကိုအရင်ဆွေးနွေးကြမည်၎င်းသည်ဤစာပိုင်းနှင့်ဖျားသခင်စိတ်သဘောထားကြား၌ရှိသည်ငါပြောလိုသောဆက်ဆက်မှုဖြစ်သည်သခင်ယေရှုကြွလာသောအခါတွင်လူတို့ကိုဆက်သွယ်ပြောဆိုရန်သူ၏လက်တွေ့လှုပ်ရှားမှုတို့ကိုသုံးပြုခဲ့သည်ဖျားသခင်ကပြည့်ညတ်တော်ခေတ်ကိုစွန့်ခွာခဲ့ပြီးအလौအစ်စ်ကိုစတင်ခဲ့သည်ဤအလौအစ်စ်ကဥပုံနေကိုစောင့်ထင်းရန်မလိုအပ်ပေဖျားသခင်ကဥပုံနေ၏အကန့်အသတ်တို့မှထွက်လာသောအခါတွင်၎င်းသည်သူ့လှုပ်ဆောင်မှုအသစ်၏နမူနာတစ်ခုသာဖြစ်သည်စင်မှန်ပြီးကြီးမြတ်သောအလौကလာအုံးမည်ဖြစ်သည်သခင်ယေရှုကသူ၏အလုတ်ကိုစတင်လှုပ်ဆောင်သောအခါတွင်သူသည်ပြည့်ညတ်တော်ခိ၏အချုပ်နောင်တို့ကိုနောက်ခြံထားခဲ့ပြီးထိုခိ၏စည်းမျဉ်းစည်းကမ်းတို့ကိုချိုးဖြတ်ခဲ့ပြီးဖြစ်သည်သူထံ၌ပြည့်ညတ်တော်နှင့်ပတ်သက်သောအရာတို့၏အရေးလက္ခဏာတစ်ခုမှမရှိပေသူသည်၎င်းကိုလုံးဝလွှင့်ပစ်ခဲ့ပြီးစောင့်ထိန်ခြင်းမရှိတော့ပေလူသားမျိုးနွယ်ကိုလည်း၎င်းကိုစောင့်ထိန်ခန့်ရန်မလိုအပ်တော်ပေထို့ကြောင့်ဤနေရာတွင်သခင်ယေရှုသည်ဥပုံနေတွင်ပင်ပြောင်းမှုခွင့်ကိုဖျက်ဆီးသွားသည်ကိုသင်တွေ့ရသည်သခင်ကအနားယူခြင်းမရှိဘဲအပြင်၌လှုပ်လှုပ်နေသည်သူ၏ဤအပြုမူသည်လူတို့၏အယူဆတို့ပေါ်အံ့အားသင့်သွားစေခဲ့ပြီးသူသည်ပြည့်ညတ်တော်အောက်တွင်မနေတော့ပေဥပုံနေ၏အကန့်အသတ်တို့ကိုသူထားခဲ့ပြီးလူသားမျိုးနွယ်ရှိတွင်ပုံစံအစ်စ်နှင့်သူတို့၏ကြားထဲတွင်လှုပ်ဆောင်သည့်အစ်စ်တစ်ခုနှင့်ပေါ်လာသည်သူ၏ဤပြုမူသည်ပြည့်ညတ်တော်မှထွက်ခွာခြင်းနှင့်ဥပုံမှထွက်ခွာခြင်းနှင့်စတင်သောသူ၏လှုပ်ဆောင်မှုအစ်စ်နှင့်သူယူဆောင်လာခဲ့သောလူတို့ကိုပြောပြသည်ဖျားသခင်ကသူ၏လှုပ်ဆောင်မှုအစ်စ်ကိုလှုပ်သောအခါတွင်သူသည်အတိတ်ကိုဖတ်တွယ်မနေတော့ပေတဖန်သူသည်ပြညတ်တော်ခီဤစီးမြင်စီကန်းတို့နှင့်ပတ်သက်ပြီးအလေးထားခြင်းမရှိတော့ပေအရင်ခေတ်ကာလကသူဤလှုပ်ဆောင်ချက်တို့ဤတက်ရောက်မှုတို့လည်းသူတွင်မရှိတော့ပေဥပုံနေ၌ပုံမှန်တိုင်းသာအလုပ်လုပ်ပြီးသူဤတပည့်တော်တို့ကစာလောင်သောအခါတွင်ပြောင်းမှုသီးနှံတို့ကိုစားရန်သူတို့ခူးဆွတ်နိုင်ကြသည်၎င်းတို့အားလုံးကဖျားသခင်၏အမြင်တွင်အမှန်တကယ်တာမန်ပင်ဖြစ်သည်ဖျားသခင်ကသူလှုပ်လို့သောအလုပ်များစွာအတွက်သူပြောလို့သည်တို့အတွက်အသက်စတင်နိုင်သည်အသက်စတင်မှုတစ်ခုကိုသူလှုပ်လိုက်သည်နှင့်သူ၏အရှင်လှုပ်ကိုမပြောတကယ်သို့ဆက်၍လည်းမလှုပ်တော့ပေဖျားသခင်သည်သူ့လှုပ်တွင်စီးမြင့်လို့ရှိသောကြောင့်ဖြစ်သည်အလौအစ်ကိုသူစတင်လိုသောအချိန်သည်သူ့အလौ၏အစဉ်အသစ်တစ်ခုစီသို့လူသားမျိုးနွယ်ကိုခေါ်ဆောင်လိုသောအချိန်ပင်ဖြစ်ပြီးသူ့အလौသည်ပုံမှန်မြင့်မားသောအစဉ်တစ်ခုကိုဝင်ရောက်သောအချိန်လည်းဖြစ်သည်လူတို့ကဆိုယိုးများသို့မဟုတ်စီးမြင်းများတိုင်ဆက်လက်ပြုမူလျင်သို့မဟုတ်ဤရာတို့ကိုဆက်လက်၍ဆွဲကင်ထားလျင်သူသည်၎င်းကိုမှတ်မိခြင်းသို့မဟုတ်ချီးမွမ်းခြင်းရှိမည်မဟုတ်ပေအကြောင်းမှာသူကအလौအစ်စ်ကိုယူဆောင်လာပြီးဖြစ်ပြီးသူ့အလौဤအစဉ်အစ်စ်တစ်ခုစီသို့ဝင်ရောက်ပြီးဖြစ်သောကြောင့်ဖြစ်သည်အလौအစ်စ်ကိုသူစတင်သောအခါတွင်သူဤစိတ်သဘောထားနှင့်သူဤအရာအလုံးနှင့်ဖြစ်ချင်းဤမတူညီသောချက်လက်တို့ကိုလူတို့သိနိုင်ရန်အတွက်ကြီးပြည့်စုံသောပုံရိပ်အစ်စ်တစ်ခုနှင့်ရှူထောင့်အစ်စ်တစ်ခုအနေနှင့်လူသားမျိုးနွယ်စီသို့သူပေါ်ထွန်းလာသည်၎င်းသည်သူ၏အလौအသည်၌ရှိသောသူ၏ပန်းနိုင်တို့ထဲမှတစ်ခုဖြစ်သည်ဖျားသခင်ကရခင်ကအရာတို့ကိုကင်ဆွဲမထားပေသို့မဟုတ်အသားကျပြီးသားလမ်းကြောင်းကိုမလျှောက်ပေသူအလौလှုပ်ပြီးစကားပြောသောအခါတွင်လူတို့ထင်တဲ့ကဲ့သို့ပိတ်ပင်တားမြစ်ခြင်းမရှိပေဖျားသခင်ထံတွင်အလုံးကလွတ်လပ်ပြီးချုပ်ချယ်မှုကင်းသည်ပိတ်ပင်တားမြစ်ခြင်းက
ကန့်သတ်ခြင်းတို့မရှိပေ။လူသားမျိုးနွယ်စီတို့သူယူဆောင်လာသောအရာအလုံးကလွတ်လပ်ခြင်းနှင့်အချုပ်ချယ်ကင်းခြင်းတို့ဖြစ်သည်။သူသည်အသက်ရှင်သောဘုရားသခင်အမှန်တကယ်စစ်မှန်စွာတည်ရှိသောဘုရားသခင်ဖြစ်သည်။သူသည်ရုပ်သေးရုပ်တရုပ်သို့မဟုတ်ရှင်စေးရုပ်ထုတရုပ်မဟုတ်ပေ။လူတို့အမျက်တနိုးထားပြီးကိုကွယ်သောရုပ်ထုတို့နှင့်လုံးဝကွဲပြားသည်။သူသည်အသက်ရှင်ပြီးအာမန်ပြည့်ရှိသည်။လူသားတို့စီကိုသူ၏နှုတ်ကပတ်တော်တို့နှင့်လှုပ်ဆောင်မှုတို့ကတည်ဆောင်လာသည်။အားလုံးသည်အသက်နှင့်အလင်းလွတ်လပ်ခြင်းနှင့်အချုပ်ချယ်ကင်းခြင်းတို့ဖြစ်သည်။သူသည်တမန်တော်အသက်နှင့်လမ်းခရီးကိုကိုင်ဆောင်ထားသည့်အတွက်သူ၏မည်သည့်အလောက်ဤကန့်သက်ခြင်းကိုမျှမခံရပေ။လူတို့ကမည်သို့ပင်ပြောပါစေ။သူတို့ကမည်ကဲ့သို့ပင်မြင်ပါစေ။သို့မဟုတ်သူဤအလောက်အသက်ကိုမည်ကဲ့သို့အကဲဖြတ်ပါစေ။စနိုးစနောင်းဖြစ်ခြင်းမရှိဘဲသူဤအလောက်ကိုလှုပ်ဆောင်ပါလိမ့်မည်။မည်သူတဦးတယောက်၏ယူဆများသူ့အလောက်နှင့်နှုတ်ကပတ်တော်တို့ကိုလက်ညှိုးထိုးဝေဖန်ခြင်းများသို့မဟုတ်သူ၏အလောက်အသက်ပေါ်သူတို့၏ပြင်းထန်သောစန့်ကျင်ခုခံခြင်းတို့နှင့်ပတ်သက်၍ပင်သူစိုးရိမ်ပူပန်မည်မဟုတ်ပေ။ဖျားသခင်လှုပ်ဆောင်သောအရာကိုတိုင်းတရန်သို့မဟုတ်အတိတ်ပဲဖွင့်ရန်သူ့အလောက်ကိုချိုးနေရန်သို့မဟုတ်နှောက်ရှက်ရန်သို့မဟုတ်တမင်ဖြတ်စည်းရန်ဟန်စင်းကံအလုံးထဲတွင်ဘသူကားမှလူသား၏ကြိုးကြောင်းဆင်ခြင်းမှုသို့မဟုတ်လူသား၏စိတ်ကူးတွေးတော်မူအသိပညာသို့မဟုတ်ကိုကျင့်တရားကိုသုံးမပြုနိုင်ကြ။သူ၏လုံးနှင့်သူလှုပ်သောရာတို့တွင်ပိတ်ပင်တားမြစ်ထားခြင်းတို့မရှိပေ။မြည်သည့်လူအကြောင်းအရာသို့မဟုတ်အရာဝတ္ထု၏ကန့်သက်ခြင်းများရှိမည်မဟုတ်ပေ။မြည်သို့သောရံလိုသောအင်အားစု၏နှောက်ယှက်ခြင်းကိုမှခံရမည်မဟုတ်ပေ။သူ၏အလောသင်းနှင့်ပတ်သက်လာလျင်သူသည်အမြဲတမ်းအောင်နိုင်မှုကိုရရှိနေသောဘုရင်တပါးဖြစ်ပြီးလူသားမျိုးနွယ်ထံမှရံလိုသောအင်အားစုများမိစ္ဆာဒိဋ္ဌိနှင့်အယူလွဲမှားမှုများအားလုံးသည်သူ၏ခြေတင်ကုန်အောက်တွင်နင်းချေခြင်းကိုခံကြရသည်သူလောက်၏မြည်သည့်အစဉ်အသက်ကိုသူလှုပ်ဆောင်နေသည်ဖြစ်စေ၎င်းလောက်ကိုလူသားတို့၏အလယ်တွင်ဧကံမုတ်ချတိဆောက်ပြီးချဲ့ထွင်ရမည်ဖြစ်သည်ထို့ပြင်သူ၏ကြီးမားသောလုပ်ပြီးဆုံးသည့်အထိစကြဝဠာတစ်ခွင်လုံးတစ်လျှောက်တွင်ဒါစီမရှိဧကံမုတ်ချလှုပ်ဆောင်မည်ဖြစ်သည်၎င်းသည်ဖျားသခင်၏အနန္တတကူနှင့်ဉာဏ်ပညာဖြစ်သည်သူ၏အာနာနှင့်တကူဖြစ်သည်ထို့ကြောင့်သခင်ယေရှုသည်ဥပုံနှင့်တွင်အပြင်ကိုပွင့်လင်းစွာသွားနိုင်ပြီးအလုံးလုံးနိုင်သည်အဘဲကြောင့်ဆိုသောသူ့နှလုံးသားထဲတွင်စည်းမျဉ်းတို့မရှိလူသားမျိုးနွယ်မှဖြစ်ပေါ်လာသောအသိပညာသို့မဟုတ်အယူဝါဒတို့မရှိပေသူရှိသောအရာကဖျားသခင်၏လှုပ်ဆောင်မှုအသည့်နှင့်သူ၏လမ်းခရီးပင်ဖြစ်သည်သူ၏အလုပ်ကလူသားမျိုးနွယ်ကိုလွတ်မြောက်စေရန်သူတို့ကိုလွတ်ပေးရန်သူတို့ကိုအလင်း၌ဖြစ်တည်ခွင့်ပေးရန်သူတို့ကိုအသက်ရှင်ခွင့်ပေးရန်လမ်းခရီးဖြစ်သည်ရုပ်ထုများသို့မဟုတ်မှားယွင်းသောဖျားများကိုကိုးကွယ်သောသူတို့သည်စာတန်၏ချီနှောင်ခြင်းကိုခံရရင်စီးမြင့်နှင့်ဘာသာရေးယဉ်ကျေးမှုဆိုင်ရာတားမြစ်ချက်ပေါင်းစုံ၏ကန့်သက်ချက်တို့နှင့်နေ့စဉ်အသက်ရှင်နေထိုင်ရသည်ရှင်နေ၌တစ်ခုကိုပိတ်ပင်တားမြစ်ပြီးနောက်တနေ့၌နောက်တစ်ခုကိုပိတ်ပင်တားမြစ်သည်သူတို့ဘဝတွင်လွတ်လပ်ခြင်းမရှိကြသူတို့သည်ဝမ်းမြောက်စရာအကြောင်းပြောစရာမရှိသောအချုံနောင်တို့နှင့်အကျဉ်းသားတို့ကဲ့သို့ပင်ဖြစ်သည်ပိတ်ပင်တားမြစ်ခြင်းဆိုသည်မှာမြည်သည်ကိုကိုးစားပြုသည်အကန့်အသတ်များချီနှောင်မှုများနှင့်စိုးရုပ်ခြင်းများကိုကိုးစားပြုသည်လူတစ်ယောက်ကရုပ်ထုတစ်ခုကိုကိုးကွယ်လိုက်သည်နှင့်တပြိုင်နက်သူတို့သည်မာယွင်းသောဖျားကိုကိုးကွယ်နေခြင်းဖြစ်သည်ဆိုးရုပ်သောနတ်ဆိုးကိုကိုးကွယ်နေခြင်းဖြစ်သည်ပိတ်ပင်တားမြစ်ခြင်းတွင်၎င်းတို့ပါလာသည်သ
တင်ကအီယာထိုရာကိုမစားရယနေ့တင်ပြန်ထွက်၍မြာမနှက်ဖြန်မီးဘိုကိုဖွင့်၍မြာနောက်တနေ့တွင်တင်အိမ်အသစ်ကိုပြောင်း၍မြာမင်္ဂလာဆောင်များအာတုဘခန္ဓာများနှင့်ခလေးမွေးခြင်းတို့အတွက်ပင်သတ်မှတ်ထားသောရက်တို့ကိုရွေးချယ်ရသည်၎င်းကိုမြည်သို့ခေါ်သည်ပိတ်ပင်တားမြစ်ခြင်းဟုခေါ်သည်ဤသည်မှာလူသားမျိုးနွယ်၏ကျွန်ခံရခြင်းပင်ဖြစ်သည်စာတန်၏ချုံနောင်ဖြစ်ပြီးဆိုးရုပ်သောနတ်ဆိုးတို့ကသူတို့ကိုထိန်းချုပ်နေကာသူတို့၏နှလုံးသားနှင့်ကိုယ်ခန္ဓာကိုကန့်သတ်နေခြင်းဖြစ်သည်ဤပိတ်ပင်တားမြစ်ခြင်းတို့ကဖျားသခင်တွင်တည်ရှိသလောဖျားသခင်ဤတန်ရှင်းမြင့်မြတ်ခြင်းကိုပြောသောအခါတွင်တင်သည်ဤရာကိုဦးစွာစဉ်းစားတင်သည်ဖျားသခင်နှင့်ဆိုလျှင်ပိတ်ပင်တားမြစ်ခြင်းတို့မရှိပေသူဤနှုတ်ကပတ်တော်တို့နှင့်အလုတ်တွင်စီးမြင်စီကံတို့ရှိသည်သို့တော်လည်းပိတ်ပင်တားမြစ်ခြင်းတို့မရှိပေအကြောင်းမှာဖျားသခင်ကိုတော်တိုင်ကတမာတရားအသက်နှင့်လံခီးဖြစ်သောကြောင့်ပင်ဖြစ်၏ရှခုဤစာပိုက်ကိုကြည်ကြစို့ငါဆိုသည်ကားဤရ၌ဗိမ္မာန်တော်ထက်သာ၍ကြီးမြတ်သောအရာရှိ၏ရစ်ပူဇော်ခြင်းကျင့်တတ်တနာခြင်းကိယူနာခြင်းကိုငါနှစ်သက်၏ဟူသောကျမ်းစကားကိုသင်တို့သည်နားလေလျင်အပြစ်ကင်းသောသူတို့ကိုအပြစ်မတင်မစီရင်ကြပီလူသားသည်ဥပုံနေကိုအစိုးရသည်ဟုမိန့်တော်မူ၏ဤနေရာတွင်ဗိမ္မာန်တော်ဆိုသည်မှာမိသည်ကိုရည်ညွှန်းသည်ရိုးရိုးရှင်းရှင်းပြောရလျင်ဗိမ္မာန်တော်ဆိုသည်မှာကြီးကျယ်ခမ်းနားသောမြင့်မားသောအဆောက်ဦးကိုဆိုလိုပြီးပြည့်ညတ်တော်ခေတ်တွင်ဘိမ္မာန်တော်သည်ပရောဟိတ်တို့အတွက်ဖျားသခင်ကိုကိုးကွယ်ရန်နေရာတစ်ခုဖြစ်သည်သခင်ယေရှုကဤရ၌ဘိမ္မာန်တော်ထက်သာ၍ကြီးမြတ်သောအရာရှိ၏ဟုဟူ၍ပြောသောအခါတွင်အရာဆိုသည်မှာမြည်သည်ကိုရည်ညွှန်းသည်ရှင်းပါသည်အရာဆိုသည်မှာဇာတိခန္ဓာထဲမှာသခင်ယေရှုပင်ဖြစ်သည်အဘယ်ကြောင့်ဆိုသောသူသာလျင်ဗိမ္မာန်တော်ထက်ကြီးမြတ်သူဖြစ်သောကြောင့်ဖြစ်သည်ဤစကားလုံးတို့ကလူတို့ကိုမြည်သို့ပြောပြနေသည်နီဗိမ္မာန်တော်ထဲမှထွက်ရန်လူတို့ကိုပြောနေသည်ဖျားသခင်ကထွက်နှစ်ပြီးဖြစ်ပြီးထိုထဲတွင်အလုံးမလုံတော်ပေထိုကြောင့်လူတို့သည်ဖျားသခင်၏ခြေလန်းတို့ကိုဗိမ္မာန်တော်၏အပြင်ဘက်တွင်ရှာဖွေပြီးသူဤအလောအသစ်တွင်သူဤခြေလန်းတို့နောက်ကိုလိုက်တင်သည်ထိုအချက်ကိုသခင်ယေရှုပြောခဲ့ခြင်း၏နောက်ခံအကြောင်းရင်းမှာပြည့်ညတ်တော်အောက်တွင်လူတို့ကဗိမ္မာန်တော်ကိုဖျားသခင်ကိုယ်တော်တိုင်ထက်ကြီးမြတ်နေသကဲ့သို့မြင်လာခဲ့ကြ၍ပင်ဖြစ်သည်တနည်းဆိုရသောလူတို့သည်ဖျားသခင်ကိုကိုးကွယ်ခြင်းထက်ဗိမ္မာန်တော်ကိုကိုးကွယ်နေကြသည်ထိုကြောင့်သခင်ယေရှုကဖျားသခင်သည်တာလွန်ကြီးမြတ်သည့်အတွက်ကြောင့်ရုပ်ထုတို့ကိုမကိုးကွယ်ဘဲဖျားသခင်ကိုကိုးကွယ်ရန်၎င်းတို့ကိုတတိပေးခဲ့သည်ထိုကြောင့်ရစ်ပူဇော်ခြင်းကျင့်ထက်တနာခြင်းကိယူနာခြင်းကိုငါနှစ်သက်၏ဟုသူပြောခဲ့သည်သခင်ယေရှု၏အမြင်၌ပြည့်ညတ်တော်အောက်တွင်အသက်ရှင်နေကြသောလူများစုသည်ယေဟောဝါကိုမကိုးကွယ်တော့ဘဲရှင်းပူဇော်ခြင်းကိုဟန်ဆောင်လုပ်နေကြသည်မှာထင်ရှားမြင်သာပြီးသခင်ယေရှုကဤလမ်းစဉ်သည်ရုပ်ထုကိုးကွယ်ခြင်းဖြစ်သည်ဟုသတ်မှတ်ခဲ့သည်ဤရုပ်ထုကိုးကွယ်သူတို့သည်ဗိမ္မာန်တော်ကိုဖျားသခင်ထက်ပိုကြီးမြတ်သောပိုမြင့်သောအရာတစ်ခုဖြစ်မြင်ခဲ့ကြသည်သူတို့နှလုံးသားတွင်ဗိမ္မာန်တော်သာရှိသည်ဖျားသခင်မရှိချေဗိမ္မာန်တော်ကိုသူတို့ဆုံးရှုံးသွားလျင်သူတို့ကျင်းဝိရာရက်ကိုဆုံးရှုံးသွားခြင်းပင်ဖြစ်သည်ဗိမ္မာန်တော်မရှိလျင်သူတို့ကိုးကွယ်ရန်နေရာမရှိချေသူတို့၏ရစ်ပူဇော်ခြင်းတို့ကိုအလောက်ဆောင်နိုင်တော့ချေသူတို့၏ကျင်းဝိရာရက်ဆိုသည့်နေရာကယေဟောဝါဖျားသခင်ကိုကိုးကွယ်ခြင်းဟူသော
နှစ်ဖူးစည်းစာရန်အောက်ဝဲသူတို့လှူရှားနေသောနေရာဖြစ်ပြီးသူတို့ကိုဗိမ္မာန်တော်တွင်နေခွင့်ပေးပြီးသူတို့ဤကိုပိုင်ရေးကိစ္စတို့ကိုလှူဆောင်ဝင်ပေးသည်သူတို့ဤရစ်ပူသောပါဒခြင်းဟူသောရှားကဗိမ္မာန်တော်မှာသူတို့ဤအစေခံခြင်းကိုလှူဆောင်ခြင်းဟူသောအသွင်ပုံစံအောက်တွင်သူတို့ဤကိုပိုင်ရှက်စရာကောင်းသောအတွင်းရေးကိစ္စတို့ကိုဆောင်ရွက်ရန်တတ်တတ်ပင်ဖြစ်သည်၎င်းသည်ဗိမ္မာန်တော်ကိုဖျားသခင်ထက်ကြီးမြတ်သည်ဟုရှင်ချိန်တုန်းကလူတို့မြင်ရသောအကြောင်းရင်းပင်ဖြစ်သည်သူတို့ကဗိမ္မာန်တော်ကိုအကာအကွယ်အနေနဲ့အသုံးပြုပြီးလူတို့ကိုလိန်ညာရန်နှင့်ဖျားသခင်ကိုလိန်ညာရန်အတွက်အသွင်ပုံစံတစ်ခုအနေနဲ့ရစ်ပူဇော်ခဲ့ကြသည့်အတွက်ကြောင့်သခင်ယေရှုကလူတို့ကိုတတိပေးရန်အတွက်ဤစကားကိုပြောခဲ့သည်သင်တို့သည်ဤစကားလုံးတို့ကိုလက်ရှိအချိန်ထိအသုံးချလျင်၎င်းတို့သည်ဒန်းတူကိုက်ညီမှုရှိပြီးဒန်းတူအသုံးပြု၍ရာဆဲပင်ဖြစ်သည်ယနေ့လူတို့သည်ပြည့်ညတ်တော်ခေတ်ကလူတို့ကြုံတွေ့ရခြင်းနှင့်မတူသောဖျားသခင်၏လှုပ်ဆောင်မှုကိုကြုံတွေ့ရတော်လေရှင်တို့၏သဘောတရားနှင့်သာရကအတူတူပင်ဖြစ်သည်ရှင်နေလို့ဤအကြောင်းအရာမှာလူတို့ကဗိမ္မာန်တော်သည်ဖျားသခင်တက်ကြီးမြတ်သည်ဟူသည့်အဖြစ်မျိုးအတူတူပင်လုံနေကြအောင်မိဖြစ်သည်ဥပမာလူတို့သူတို့ဤတာဝန်ကိုထမ်းဆောင်ခြင်းကိုသူတို့ဤအလို့ဟုမြင်ကြသည်သူတို့သည်ဖျားသခင်ကိုတတ်သိခံခြင်းနှင့်အစင်းနီသောနဂါးကြီးကိုတိုက်ခိုက်ခြင်းကိုဒီမိုကရေစီနှင့်လွတ်လပ်မှုတို့အတွက်ဒုအခွင့်အရေးကိုခုခံကာကွယ်သောနိုင်ငံရေးဆိုင်ရာလှုပ်ရှားမှုနေနှင့်မြင်ကြသည်အလုတ်တို့တွင်သူတို့၏ကျွမ်းကျင်မှုတို့ကိုအသုံးချရန်အတွက်သူတို့၏တာဝန်ကိုစွန့်ကြသည်သို့တော်ညာလေဖျားသခင်ကိုကြောက်ရွံ့ခြင်းနှင့်မကောင်းမှုကိုရှောင်ကျင်ခြင်းကိုစောင့်ထိန်ရမည်ဘာသာရေးအယူဝါဒတစ်ခုသာသာစသဖြင့်ဆက်ဆံကြသည်လူသားတို့၏အပိုင်းမှာဤဖော်ပြချက်တို့ကဗိမ္မာန်တော်ကဖျားသခင်ထက်ကြီးမြတ်သည်ဆိုသည်နှင့်အတူတူပင်ဖြစ်သည်မဟုတ်လောထိုလွန်ခဲ့သောနှစ်2000ကာလတွင်လူတို့သည်ရုပ်ပိုင်းဆိုင်ရာဗိမ္မာန်တော်တွင်သူတို့၏ကိုယ်ပိုင်လုပ်ငန်းတို့ကိုလှုပ်ဆောင်နေကြသည်သို့တော်လည်းယနေ့လူတို့သည်သူတို့၏ကိုယ်ပိုင်လုပ်ငန်းတို့ကိုအကောင်အထည်ပြ၍မရသောဗိမ္မာန်တော်တို့တွင်လှုပ်ဆောင်ကြသည်စည်းမျဉ်းများကိုတန်ဖိုးထားသောအီလူတို့သည်စည်းမျဉ်းများကိုဖျားသခင်ထက်ပိုကြီးမြတ်သည်ဟုမြင်ကြသည်အစင်တန်းကိုချစ်ကြသောလူတို့သည်အစင်တန်းကိုဖျားသခင်ထက်ကြီးမြတ်သည်ဟုမြင်ကြသည်အလုတ်ကိုချစ်ကြသောလူတို့သည်အလုတ်ကိုဖျားသခင်ထက်ပိုကြီးမြတ်သည်ဟုမြင်ကြသည်စသဖြင့်ဖြစ်သည်သူတို့၏ဖော်ပြချက်အလုံးကငါကိုဤကဲ့သို့ပြောစီသည်လူတို့ကသူတို့၏စကားလုံးတို့မှတဆင်ဖျားသခင်ကိုအကြီးမြတ်ဆုံးဖြစ်ချီးမွမ်းကြသည်သို့တော်လည်းသူတို့၏မျက်လုံး၌ဆိုလျင်အရာရာတိုင်းကဖျားသခင်ထက်ပိုပြီးကြီးမြတ်နေသည်ဤရာသည်လူတို့ကသူတို့၏ကိုယ်ပိုင်ရည်ချင်းတို့ကိုပြသရန်သို့မဟုတ်သူတို့၏ကိုယ်ပိုင်လုပ်ငန်းသို့မဟုတ်သူတို့၏အသက်မွေးဝမ်းကြောင်းလုပ်တို့ကိုလှုပ်ဆောင်ရန်ဖျားသခင်နောက်ကိုလိုက်သောသူတို့၏လမ်းကြောင်းတစ်လျှောက်မှာအခွင့်အရေးကိုတွေ့သည်နှင့်တပြိုင်နက်သူတို့ကိုသူတို့ဖျားသခင်ထံမှဝေးကွာစေပြီးသူတို့ချစ်သောအသက်မွေးဝမ်းကြောင်းလုပ်တို့တွင်နှင်းမြုပ်လိုက်ကြသောကြောင့်ဖြစ်သည်ဖျားသခင်ကသူတို့အပေါ်တာဝန်ပေးစေခိုင်းထားသောအရာနှင့်သူ့အလိုတော်အတွက်မှမူဤရာတို့ကဆုံးပြည့်ခံထားရသည်မှာကြပါပြီ။ဤနေရာမှာဤလူတို့နှင့်လွန်ခဲ့သောနှစ်2000လုံးကဗိမ္မာန်တော်၌သူတို့၏ကိုယ်ပိုင်လုပ်ငန်းတို့ကိုလှုပ်ဆောင်ကြသောသူတို့နှင့်ဘာကွာသည်။နောက်တစ်ခုကျမ်းစာ၏ဤပိုင်းမှာရှိသောနောက်ဆုံးစာအကြောင်းကိုကြည်ကြစို့။လူသားသည်ဥပုံနေကိုအစိုးရသည်ဤစာကြောင်းမှာလက်တွေ့ကြသောအရာရှိသလားဤစာကြောင်းဤလက်တွေ့ကြသောအရာကိုသင်တို့မြင်နိုင်သလားဖျားသခင်ပြောသောအရာတစ်ခုချင်းစီတိုင်းက
သူနှလုံးသားအတွင်းကလာသည်ဤသို့ဆိုလျင်သူဤရာကိုဘာကြောင့်ပြောသနည်းသင်တို့ဤရာကိုမြည်ခဲ့သို့နားလေသနည်းယခုဤစာကြောင်း၏အဓိပ္ပာယ်ကိုသင်တို့နားလေကောင်းနားလေနိုင်သည်သို့တော်လည်းရှင်ချိန်မှာတုန်းကနားလေသောသူများပြားစွာမရှိပေအကြောင်းမှာဒူသားမျိုးနွယ်ကပြည့်ညတ်တော်ခင်မှာထွက်ခါစားပင်ရှိသေးသောကြောင့်ဖြစ်သည်သူတို့အတွက်ကဥပုံမှထွက်လာခြင်းကလှုပ်ဆောင်ရန်အလွန်ခက်ခဲသောအရာဖြစ်သည်စစ်မှန်သောဥပုံဆိုသည်ကိုနားလည်ရန်ဆိုသည်မှာဖြင့်ပြောเสียစကားမရှိတော့ပေလူသားသည်ဥပုံနေကိုအစိုးရသည်ဆိုသောစာကြောင်းကဖျားသခင်၏အရာအားလုံးကရုပ်ဝတ္ထုပိုင်းဆိုင်ရာမဟုတ်ဆိုသည်ကိုလူတို့ကိုပြောပြသည်သင်၏ရုပ်ဝတ္ထုပစ္စည်းလိုအပ်ချက်တို့အားလုံးကိုဖျားသခင်ကထောက်ပံ့ပေးနိုင်တော်လဲသင်၏ရုပ်ဝတ္ထုပစ္စည်းလိုအပ်ချက်တို့ပြည့်ပြီဆိုသည်နှင့်ဤရာတို့စီမလာသောခြေနှက်ချင်းကသင်၏တမန်တရားတို့ကြိုးပမ်းအားထုတ်ခြင်းကိုအစားထိုးနိုင်သလားဤသည်မှာမဖြစ်နိုင်ဟုဆိုသည်မှာရှင်းပါသည်ငါတို့မိသဟာယဖွဲ့ခဲ့သောဖျားသခင်၏စိတ်တဘောထားနှင့်သူ၏အရာအလုံးနှင့်ဖြစ်ခြင်းတို့နှစ်ခုလုံးကတမာတရားဖြစ်သည်ရုပ်ဝတ္ထုဆိုင်ရာပစ္စည်းတို့၏မြင်မာသောဈေးနှုန်းတို့နှင့်တိုင်းတာ၍မရသကဲ့သို့ငွေနှင့်အဖိုးဖြတ်၍လည်းမရပေအကြောင်းမှာ၎င်းသည်ရုပ်ဝတ္ထုဆိုင်ရာပစ္စည်းမဟုတ်သောကြောင့်ဖြစ်ပြီးလူတယောက်စီတိုင်းဤနှလုံးသားလိုအပ်ချက်ကိုပံ့ပိုးပေးခြင်းကြောင့်ဖြစ်သည်လူတိုင်းအတွက်ဤလက်ဆုပ်လက်ကင်ပြ၍မရသောတမာတရားတို့ဤတန်ဖိုးသည်သင်ကကောင်းသည်ဟုထင်သောရုပ်ပိုင်းဆိုင်ရာအရာဝတ္ထုမှန်သမျှတို့ထက်ပိုပြီးကြီးမြတ်သင့်သည်မဟုတ်လောဤဖော်ပြချက်ကသင်တို့အပြန်ပြန်စဉ်းစားသင့်သောအရာတစ်ခုပင်ဖြစ်သည်ငါပြောသွားသောအရာဤအဓိကချက်ကဖျားသခင်၏အရာအားလုံးနှင့်ဖြစ်ခြင်းနှင့်ဖျားသခင်၏အရာရာတိုင်းသည်လူတယောက်ချင်းစီတိုင်းအတွက်အရေးကြီးဆုံးဖြစ်ပြီးမြည်သည့်ရုပ်ပိုင်းဆိုင်ရာအရာဝတ္ထုနှင့်များအစားထိုး၍မရနိုင်ဟုဆိုခြင်းပင်ဖြစ်သည်ငါသင်ကိုဥပမာတစ်ခုပေးမည်သင်စားလောင်သောအခါတွင်အစားအစာလိုအပ်သည်ဤအစားအစာကအတော်ကလေးကောင်းခြင်းကောင်းမည်သောမဟောတော်ကလေးညံ့ခြင်းညံ့ဤသို့တော်လဲသင်ပိုက်ဖြစ်၍ရသည်၍ဤစာလောင်သည့်မကောင်းသောခံစားချက်ကရှိမည်မဟုတ်တော့ပေပျောက်သွားလိမ့်မည်သင်ငြိမ့်ငြိမ့်ချမ်းချမ်းနှင့်ထိုင်နေနိုင်သည်သင်ဤကိုယ်ခန္ဓာသည်အနာရလိမ့်မည်လူတို့ဤစာလောင်မှုကိုအစားအစာနှင့်ဖြည့်ရှင်နိုင်သည်သို့တော်လဲသင်ကဖျားသခင်နောက်ကိုလိုက်နေပြီးသူကိုနားလေခြင်းတင့်မှာမရှိဟုခံစားရလျင်တင့်နှလုံးသားတွေကဘာမျှမရှိခြင်းကိုတင်မြည်ခဲ့သို့ဖြည့်ရှင်းနိုင်မည်နီအစားအစာနှင့်ဖြည့်ရှင်း၍ရမည်လောသို့မဟုတ်တင်ကဖျားသခင်နောက်ကိုလိုက်နေပြီးသူ၏အလိုတော်ကိုနားမလည်သောအခါတွင်တင့်နှလုံးသားတွေမှထိုးစားလောင်မှုအတွက်ဖြည့်စည်းရန်တင်ဘာကိုအသုံးပြုနိုင်မည်နီသင်စိတ်သဘောထားပြောင်းလဲမှုအတွက်ကြိုးပမ်းအားထုတ်နေခိုက်တွင်ဖျားသခင်မှတဆင်သင်ဤကဲတင်ခြင်းအတွေ့အကြုံဖြစ်စဉ်မှာသူ့အလိုတော်ကိုသင်နားမလည်လျင်သို့မဟုတ်တမာတရားကဘယ်အရာဖြစ်ဤဆိုသည်ကိုသင်မသိလျင်ဖျားသခင်ဤစိတ်သဘောထားကိုသင်နားမလည်လျင်စိတ်မသက်တာမှုကိုသင်မခံစားရပေဘူးလောသင်နှလုံးသားထဲတွင်ပြင်းပြသောစာလောင်မှုနှင့်ငတ်မမှုကိုမခံစားရပေဘူးလောဤခံစားချက်တို့ကတင့်နှလုံးသားတွေတွင်ငြိမ်ဝှက်ခြင်းကိုမခံစားရအောင်တားဆီးမနေဘူးလောဤသို့ဆိုလျင်တင့်နှလုံးသားတွေကစာလောင်မှုကိုတင်မြည်ခဲ့သို့ဖြည့်ဆည်းနိုင်မည်နီ၎င်းကိုဖြည့်ရှင်းရန်နီလန်းရှိသလောတချို့လူတို့ကဈေးဝယ်ထွက်သည်တချို့ကရှင်ဖွင့်ရန်အတွက်သူတို့၏ငွေချင်းများကိုရှာကြသည်တချို့လူတို့ကအိတ်ရေးဝအောင်အိတ်လိုက်ကြသည်တခြားလူတို့က
ဖျားသခင်နှုတ်ကပတ်တော်တို့ကိုပို့၍ဖတ်ကြသည်သို့မဟုတ်အလုတ်ပို့စူးစားကြပြီးသူတို့၏တာဝန်ကိုထမ်းဆောင်ရန်ပို့၍အားစိုက်ထုတ်ကြသည်ဤယာရုကသင်၏တကယ်အခက်ခဲတို့ကိုဖြေရှင်းနိုင်သလောသင်တို့အလုံးဤကဲ့သို့အလေးချင်းတို့ကိုအပြည့်အဝနားလေကြသည်သင်သည်ညီသည့်အစွမ်းများမရှိဟုခံစားရသောအခါတွင်တမန်တော်၏အစ်အမှန်နှင့်သူ၏အလိုတော်ကိုတည်ခြင်းခွင့်ကိုရရန်အတွက်ဖျားသခင်စီမှဉာဏ်လင်းဖွင့်ပြခြင်းကိုရရှိရန်ပြင်းပြသောဆန္ဒကိုသင်ခံစားရသောအခါတွင်သင်မည်သည်ကိုအလိုအပ်ဆုံးဖြစ်သည်နီသင်လိုအပ်သည်မှာဘိုက်ပြေစေမည်ထမင်းတနတ်မဟုတ်ပေတနာကျင်နာသောစကားတချို့မဟုတ်ပေဇာတိ၏ယာယီနှစ်သိမ့်ခြင်းနှင့်စိတ်ကြည်နဲ့စီခြင်းတို့ဆိုရင်ပို၍ပင်မဟုတ်ပေ။သင်လိုအပ်သည်မှာဖျားသခင်ကသင်ဘာလို့တင့်သည်ညီကဲ့သို့လှုပ်ဆောင်တင့်သည်ဆိုခြင်းကိုတိုက်ရိုက်ရှင်းလင်းစွာပြောပြရန်တမန်တော်ကအဘယ်အရာဖြစ်၏ဆိုသည်ကိုတင့်ကိုရှင်းရှင်းလင်းလင်းပြောပြရန်ပင်ဖြစ်သည်။အနေငယ်မျှပင်ဖြစ်ဖြစ်၎င်းကိုသင်နားလည်ပြီးသောနောက်တွင်အစားအစာကောင်းကောင်းစားရခြင်းထက်တဲ့နှလုံးသားတွင်ခြေနှက်မှုကိုပိုပြီးမခံစားရပေဘူးလော။တဲ့နှလုံးသားကခြေနှက်သောအခါတွင်တဲ့နှလုံးသားမှတင်းဤတကိုယ်လုံးမှစစ်မှန်သောညီဝတ်ချင်းကိုမရရှိပေဘူးလော။ဤနှိုင်းရှင်ချက်နှင့်ခွဲချမ်းစိတ်ဖြာလေးလာချမ်းမှတစဉ်လူသားသည်ဥပုံနေကိုအစိုးရသည်ဆိုသောစာကြောင်းကိုငါပါကြောင့်တင်းတို့နှင့်ဝေမျှလိုသည်နီးဆိုသည်ကိုသင်တို့နားလည်သလားထိုစာကြောင်း၏အဓိပ္ပာယ်ကဘုရားသခင်စီမလာသောအရာသူ၏အရာအလုံးနှင့်ဖြစ်ခြင်းတို့ပင်ဖြစ်သည်တဖန်သူ၏အရာရာတိုင်းသည်သင်တန်မိုးထားဆုံးဟုသင်ယုံကြည်ခဲ့သောအရာများသို့မဟုတ်လူအပါဝင်တခြားအရာတို့ထက်ကြီးမြတ်သည်ဆိုလိုသည်မှာလူတစ်ယောက်ကဘုရားသခင်၏နှုတ်မှစကားလုံးတို့ကိုမရယူနိုင်ဟုဆိုရင်သို့မဟုတ်သူ၏အလိုတော်ကိုနားမလည်နိုင်ဟုဆိုရင်သူတို့သည်ငြိမ်ဝတ်ခြင်းကိုမရရှိနိုင်ပေ။သင်တို့၏အနာဂတ်အတွေ့အကြုံတို့တွင်ယနေ့ဤစာပိုက်ကိုငါဘာကြောင့်သင်တို့ကိုမြင်စေလိုသည်ဆိုခြင်းကိုသင်တို့နားလည်ပါလိမ့်မည်။၎င်းသည်အလွန်အရေးကြီး၏။ဘုရားသခင်လှူဆောင်သောအရာတိုင်းကသမာတရားနှင့်အသက်ဖြစ်သည်လူသားမျိုးနွယ်အတွက်သမာတရားသည်သူတို့ဘဝ၌မရှိ၍မဖြစ်သောအရာမရှိဘဲနှင့်လုံးဝမပြုတ်လုံနိုင်သောအရာဖြစ်သည်အကြီးမြတ်ဆုံးအရာဟုလည်းသင်ဆိုနိုင်သည်ဤအရာကိုသင်ကြည့်၍မရထိ၍မရတော့လဲသင်အတွက်ဤအရာ၏အရေးကြီးဆုံးချက်ကိုသင်လစ်လျူရှု၍မရပေသင်နှလုံးသားကိုငြိမ်ဝတ်ခြင်းသေဆောင်ပေးနိုင်သောတခုရီးသောအရာဖြစ်သည်သင်တို့၏တမာတရားပေါ်နားလည်ခြင်းကသင်တို့၏ကိုယ်ပိုင်ခြေနေတို့နှင့်ပေါင်းစပ်နေသလားလက်တွေ့ဘဝတွင်သင်ကြုံတွေ့ဘူးသောလူများအကြောင်းအရာများအရာဝတ္ထုများနှင့်ဘေးတမာတရားတို့ကဆက်ဆက်သည်ဆိုသည်ကိုဦးစွာစဉ်းစားရမည်ဖျားသခင်အလိုတော်ကိုသင်ရှာနိုင်ပြီးသူ့အလိုတော်ကိုသင်ကြုံတွေ့ရသည်နှင့်ဆက်သွယ်နိုင်ခြင်းကဤတမာတရားတွေ၌ဖြစ်သည်။သင်ကသင်ကြုံတွေ့ရသောအရာတို့နှင့်တမာတရား၏ဘဲချက်တို့ကဆက်ဆက်သည်နည်းဆိုသည်ကိုမသိဘဲဖျားသခင်အလိုတော်ကိုတိုက်ရိုက်ရှာဖွေလျင်ဤချင်းကပ်မှုကအတော်ပင်မြတ်ကန်းဆန်ပြီးရလက်မရရှိနိုင်ပေ။သင်ကသမားတရားကိုရှာဖွေပြီးဖျားသခင်အလိုတော်ကိုနားလည်လို့ရင်သင်စီကိုမြည်ကဲသို့အရာများရောက်လာသည်နီးဆိုသည်နှင့်၎င်းတို့ကသမားတရား၏ဘဲချက်တို့နှင့်ဆက်ဆက်သည်ဆိုသည်ကိုကြည်ရန်လိုအပ်ပြီးသင်ကြုံတွေ့မှုသည်နှင့်ဆက်ဆက်သောဖျားသခင်၏နှုတ်ကပတ်တော်၌ရှိသောသမားတရားကိုရှာဖွေလောထို့နောက်၎င်းသမားတရားတွေတွင်သင်တို့မှန်ကန်သောလက်တွေ့လှုပ်ဆောင်မှုလမ်းကြောင်းကို
တင်ရှာဖွေလောဤနည်းဖြင့်ဖရာသခင်၏အလိုတော်ကိုတွေ့ဝိုက်ပြီးနားလည်ခြင်းကိုတင်ရရှိနိုင်သည်တမန်တရားကိုရှာဖွေခြင်းနှင့်ကျင့်သုံးခြင်းကအယူဝါဒတစ်ခုကိုမစင်းမစားပဲသုံးချခြင်းသို့မဟုတ်ပုံသေးနည်းတစ်ခုနောက်ကိုလိုက်ခြင်းမဟုတ်ပေတမန်တရားကပုံသေးကားကြမဟုတ်တကယ်သို့ဤယာမတစ်ခုလည်းမဟုတ်ပေတမန်တရားသည်အသေးမဟုတ်ပေအသက်ပင်ဖြစ်သည်အသက်ရှင်သောအရာတစ်ခုဖြစ်သည်ဖန်ဆင်းခံတယောက်ကလိုက်နိုင်ရမည့်စည်းကမ်းဖြစ်ပြီးလူသားတယောက်ကသူတို့ဘဝတွင်ရှိရမည့်စည်းကမ်းဖြစ်သည်၎င်းသည်အတွေ့အကြုံမှတဆင်သင်ပို၍နားလည်ရမည့်အရာတစ်ခုဖြစ်သည်သင်တွေ့အကြုံသည်ဘယ်ဆင့်ကိုသင်ရောက်နေပါစေဖရာသခင်နှုတ်ကပတ်တော်သို့မဟုတ်တမာတရားထံမှသင်ကိုခွဲခြား၍မရနိုင်ပေဖရာသခင်စိတ်တော်ထားကိုသင်နားလည်သောအရာနှင့်ဖရာသခင်အရာအားလုံးနှင့်ဖြစ်ခြင်းကိုသင်သိသောအရာအားလုံးကိုဖရာသခင်နှုတ်ကပတ်တော်၌ဖော်ပြထားသည်ဤအရာတို့သည်တမာတရားနှင့်ခွဲခြား၍မရအောင်ဆက်သွယ်နေသည်ဖရာသခင်၏စိတ်တော်ထားနှင့်သူ၏အရာအားလုံးနှင့်ဖြစ်ခြင်းတို့ကို၌ကတမာတရားဖြစ်သည်တမာတရားသည်ဖရာသခင်၏စိတ်တော်ထားနှင့်သူ၏အရာအားလုံးနှင့်ဖြစ်ခြင်း၏စစ်မှန်သောထင်ရှားပြသခြင်းဖြစ်သည်ဖရာသခင်၏အရာအားလုံးနှင့်ဖြစ်ခြင်းကိုဤအရာကတိကျစစ်မှန်စေပြီးတိတိကျကျဖော်ပြသည်၎င်းကဖျားသခင်ဘာကိုကြိုက်သည်သူဘာကိုမကြိုက်တင့်ကိုသူကဘာလုပ်စေလိုသည်တင့်ကိုသူကမိသည်တို့ကိုလှုပ်ရန်ခွင့်မပြုမိသူသောလူတို့ကိုသူဆက်ဆုပ်ပြီးမိသူသောလူတို့ကိုသူချိန်နှက်ဝမ်းမြောက်သည်ဆိုသည်တို့ကိုရှင်းရှင်းလင်းလင်းပြောပြသည်ဖျားသခင်ဖော်ပြသောတမန်တရား၏နောက်တွင်လူတို့သည်သူ၏ချိန်နှက်မှုဒေါသဝမ်းနေခြင်းပျော်ရွှင်ခြင်းနှင့်သူ၏အနှစ်သာရကိုမြင်နိုင်သည်အေယာသည်သူ၏စိတ်သဘောထားကိုဖွင့်ပြခြင်းပင်ဖြစ်သည်ဖျားသခင်၏အရာအားလုံးနှင့်ဖြစ်ခြင်းနှင့်သူ၏နှုတ်ကပတ်တော်မှာသူစိတ်သဘောထားကိုနားလည်ခြင်းပင်အရေးအကြီးဆုံးရာမှာလက်တွေ့အတွေ့အကြုံတို့မှာဤနားလည်မှုကိုရောက်ရှိရန်လိုအပ်ချက်ဖြစ်သည်လူတစ်ယောက်ကဖျားသခင်ကိုသိရန်လက်တွေ့ဘဝမှာသူတို့ကိုယ်သူတို့အားဖယ်ထုတ်လိုက်ရင်သူတို့သည်၎င်းကိုရရှိနိုင်မည်မဟုတ်ပေ။ဖျားသခင်၏နှုတ်ကပတ်တော်ထံမှနားလည်မှုတချို့ရရှိနိုင်သောလူတို့ရှိလျင်ပင်ထိုနားလည်မှုသည်သီအိုရီများစကားလုံးများနှင့်ကန့်သက်ထားပြီးဖျားသခင်ကအမှန်တကယ်တွင်မိခဲ့သောနည်းဆိုသောအရာနှင့်ကွာဟချက်ရှိသည်ရှိခုငါတို့ဆွေးနွေးပြောဆိုနေသည်များအလုံးကတမာကျန်းစာရဲတွင်မှတ်တမ်းတင်ထားသောအဖြစ်အပျက်တို့၏နေပေတွင်၌ရှိသည်ဤဖြစ်ပျက်တို့မှတစ်ဆင့်ဖြစ်ပျက်ခဲ့သောဤယာတို့ကိုခွဲခြမ်းစိတ်ဖြာလေ့လာခြင်းမှတစ်ဆင့်သူဤစိတ်သဘောထားနှင့်သူဖော်ပြခဲ့သောသူဤအရာအလုံးနှင့်ဖြစ်ခြင်းကိုလူတို့နားလည်နိုင်ပြီးဖျားသခင်၏အချက်လက်တိုင်းကိုပိုပြီးကြေပြန့်စွာပိုပြီးနှဆိုင်စွာပို၍ပင်နားလေသဘောပေါက်စွာပို၍ပင်နှံ့ဆက်စွာတည်စေသည်ဤသို့ဆိုရင်ဤအဖြစ်ပြတ်တို့မှတဆင်ဖျားသခင်ဤအချက်လက်တိုင်းကိုနားလေရန်မှာတခုရီသောနီလန်ပေလောမဟုတ်ပေနိုင်ငံတော်ခေတ်တွင်ဖျားသခင်ပြောသောအရာတို့နှင့်သူလှုပ်ဆောင်သောလှုပ်သည်လူတို့အားသူဤစိတ်တဘောထားကိုသိစေရန်ပိုပြီးအပြေဝါသိစေရန်ကူညီနိုင်သည်သို့တော်လဲလူတို့ယဉ်နီသောတမာကျန်းစာရဲတွင်မှတ်တမ်းတင်ထားသောတချို့ဥပမာများသို့မဟုတ်အဖြစ်ပြက်များမှတဆင်ဖျားသခင်ဤစိတ်တဘောထားကိုသိရန်နှင့်သူဤအရာအလုံးနှင့်ဖြစ်ခြင်းကိုနားလည်ရန်ပိုပြီးလွယ်ကူမည်ဟုငါထင်သည်သူကိုသင်တိတိကျကျသိစေရန်ယနေ့
ဖျားသခင်ဖော်ပြတော်တရားစီရင်ခြင်းနှင့်ဖြစ်တင်ဆုံးမခြင်းဤနှုတ်ကပတ်တော်တို့ကိုလုံးစိတ်ပတ်စိတ်ငါယူလိုက်လျင်ထိုရာသည်အလွန်ကြီးငွေပွေကောင်းပြီးအလွန်ပြင်းစရာကောင်းသည်ဟုသင်ခံစားရလိမ့်မည်ဖျားသခင်ဤနှုတ်ကပတ်တော်တို့ကပုံသေးကားကြဆဆန်ဖြစ်နေသည်ဟု၍ပင်တချို့လူတို့ကခံစားရလိမ့်မည်သို့တော်လည်းလူတို့အားဖျားသခင်ဤစိတ်သဘောထားကိုသိအောင်ကူညီရန်ဥပမာများအနေဖြင့်ဤသမာကျမ်းစာဖြစ်ပြတ်တို့ကိုငါယူလျင်သူတို့ကထိုရာကိုပြင်းစရာကောင်းသည်ဟုထင်မည်မဟုတ်ပေ။ဤဥပမာတို့ကိုရှင်းပြခြင်းအကြောင်းအရာမှာဖျားသခင်ဤစိတ်ခံစားမှုသို့မဟုတ်ခံယူချက်သို့မဟုတ်သူဤအတွေ့များနှင့်စိတ်ကူးများဖြစ်သောထိုချိန်ကဖျားသခင်၏နှလုံးသားထဲ၌ရှိခဲ့သောအသေးစိတ်ချက်လက်တို့သည်လူသား၏ဘာသာစကားနှင့်ပင်လူတို့ကိုပြောပြပြီးဖြစ်သည်ရှင်တို့အားလုံး၏ရည်မှန်းချက်ကဖျားသခင်၏အရာအားလုံးနှင့်ဖြစ်ခြင်းသည်ပုံသေးနည်းတစ်ခုမဟုတ်ကြောင်းကိုအတိအမှတ်ပြုရန်ခံစားရရန်ဖြစ်သည်၎င်းသည်ဒဏ္ဍာရီတစ်ခုမဟုတ်ပေသို့မဟုတ်လူတို့မမြင်နိုင်သောသောမဟောထီတွေ့၍မရသောအရာမဟုတ်ပေလူတို့ခံစားနိုင်သောအတိအမှတ်ပြုနိုင်သောအမှန်တကယ်တရှိသောအရာဖြစ်သည်ဤသည်မှာအဆုံးစွန်သောပန်းနိုင်မင်းဖြစ်သည်ဤခေတ်၌နေထိုင်နေသောလူတို့သည်ကောင်းကြီးခံစားရသည်ဟုသင်ဆိုနိုင်သည်ဖျားသခင်ဤယခင်ကလှုပ်ဆောင်မှုကိုပိုပြီးကြဲပြန့်စွာနားလည်ရန်အတွက်သမားကျန်းစာ၏အဖြစ်ပြတ်တို့ကိုသူတို့ယူပြီးအသုံးပြုနိုင်သည်သူလှုပ်ဆောင်ခဲ့သောအလုံးမတဆင်သူဤစိတ်သဘောထားကိုမြင်နိုင်သည်သူဖော်ပြခဲ့သောဤစိတ်သဘောထားတို့မှတဆင်လူသားမျိုးနွယ်အတွက်ဖျားသခင်၏အလိုတော်ကိုသူတို့နားလည်နိုင်သည်ဖျားသခင်၏စိတ်သဘောထားပေါ်ပိုပြီးအသေးစိတ်ကြပြီးပိုမိုနက်နဲသောသိမြင်မှုကိုရောက်ရှိရန်လူသားတို့အတွက်သူဤတန်ရှင်းမြင့်မြတ်ခြင်းနှင့်သူဤဂိူးဆိုင်မှုဤတိကျစစ်မှန်သောထင်ရှားပြသခြင်းကိုနားလည်နိုင်သည်သင်တို့အားလုံးကဤအရာကိုခံစားနိုင်သည်ဟုငါယုံကြည်သည်ဂျေဇုတော်ခင်၌သခင်ယေရှုပြီးမြောက်ခဲ့သောလှုပ်ဆောင်မှုဤနေပေတဲ့တွင်ဖျားသခင်ဤအရာအားလုံးနှင့်ဖြစ်ခြင်း၏အခြားသောလက္ခဏာတွင်ပင်တစ်ခုကိုသင်မြင်နိုင်သည်၎င်းကိုသူ၏ဇာတိမှတဆင့်ဖော်ပြထားသည်သူ၏လူသဘာဝမှတဆင့်လူသားတို့သိမြင်ပြီးအသေးအမှတ်ပြုရန်အတွက်ပြုလုပ်ထားသည်လူသား၏သားတော်သည်လူဇာတိ၌ရှိသောဖျားသခင်ကသူ၏လူသဘာဝကိုမြည်ကဲ့သို့အသက်ရှင်နေထိုင်ခဲ့ကြောင်းကိုလူတို့မြင်ခဲ့ရပြီးလူဇာတိမှတဆင့်ဖော်ပြသောဖျားသခင်ဤဖျားသဘောတဘာဝကိုသူတို့မြင်ခဲ့ကြသည်ဤဖော်ပြချက်နှစ်ခုသည်လူတို့အားအမှန်တကယ်ပင်စစ်မှန်သောဖျားသခင်ကိုမြင်စေပြီးဖျားသခင်ပေါ်မတူညီသောယူဆတစ်ခုကိုဖြစ်ပေါ်စေခဲ့သည်သို့တော်လည်းကဘာကိုဖန်ဆင်းခြင်းနှင့်ပြညတ်တော်ခေတ်အဆုံးကြားတွင်ရှိသောအချိန်ကာလတွင်ဂျေဇုတော်ခေတ်မတိုင်မီအချိန်ကာလတွင်လူတို့မြင်သောကြားသောတွေ့ကြုံခဲ့သောအရာတို့သည်ဖျားသခင်၏ဖျားသဘောတဘာဝလက္ခဏာတွင်ပြင်းတို့သာဖြစ်သည်၎င်းသည်မသိမြင်နိုင်သောနေပင်၌ဖျားသခင်ပြုလုပ်ခဲ့ပြောခဲ့ခြင်းဖြစ်ပြီးမြင်၍မရသောသို့မဟုတ်ထီတွေ့၍မရသောသူ၏တကယ်လူပုဂ္ဂိုလ်မှသူဖော်ပြသောအရာတို့ဖြစ်သည်ဤအရာတို့သည်မကြာခဏပင်လူတို့ကိုဖျားသခင်သည်အလွန်ကြီးမြတ်သည်သူအနာကိုသူတို့ကဲ့၍မရနိုင်ဟုခံစားရစေသည်ဖျားသခင်ကလူတို့ကိုပေးလေးရှိသောပုံစံကပေါ်လိုက်ပြောက်လိုက်ဖြစ်ပြီးသူဤအတွေ့များနှင့်စိတ်ကူးများတစ်ခုချင်းစီတိုင်းကအလွန်ပင်စမ်းကြဲပြီးတွေ့နိုင်ခဲလာသည့်အတွက်၎င်းတို့ကိုလက်လန်းမိရန်
နီးလမ်းမရှိဘူး၍ပင်လူတို့ကခံစားကြရပြီး၎င်းတို့ကိုနားလည်ပြီးအတိအမှတ်ပြုရန်ဆိုသည်မှာပို၍ပင်ဆိုသေးသည်လူတို့အတွက်မှမူဖျားသခင်နှင့်ပတ်သက်သောအရာတိုင်းကအလွန်ပင်အလန်းကွာလွန်ခဲ့သည်အလွန်လန်းကွာသည့်အတွက်လူတို့မမြင်နိုင်ထိ၍မရနိုင်ခဲ့ပေသူသည်ကောင်းငင်ပေါ်၌ရှိနေသောပုံပေါ်ပြီးသူသည်အမှန်တကယ်ပင်မတည်ရှိနေသကဲ့သို့ဖြစ်ခဲ့သည်ထို့ကြောင့်လူတို့နေဖြင့်ဖျားသခင်၏နှလုံးသားနှင့်စိတ်ကိုနားလည်ခြင်းသို့မဟုတ်သူ၏မည်သည့်စဉ်းစားပုံကိုမရရှိနိုင်ပေလက်လန်း၍ပင်မမီနိုင်ပေပြည့်ညတ်တော်ခေတ်တွင်ဘုရားသခင်ကခိုင်လုံသောလှုပ်ဆောင်ချက်တချို့လုပ်ခဲ့ပြီးသူနှင့်ပတ်သက်သောစစ်မှန်သောအသိပညာတချို့ကိုလူတို့သိမြင်ရန်နှင့်သိမှတ်ပြုစေရန်တချို့သောတီးသန့်စိတ်သဘောထားတို့ကိုဖော်ပြခဲ့ပြီးတချို့သောတီးသန့်နှုတ်ကပတ်တော်တို့ကိုထုတ်ပြန်ခဲ့တော်လဲအဆုံးတွင်မူထိုအရာသည်မသိမြင်နိုင်သောနေပေမှာသူ၏အရာအားလုံးနှင့်ဖြစ်ခြင်းကိုဖော်ပြချက်ဖြစ်ပြီးလူတို့နားလေသည်မှာသူတို့သိသည်မှာသူ၏အရာအားလုံးနှင့်ဖြစ်ခြင်း၏ဖျားသဘောတဘာဝဆိုင်ရာလက္ခဏာတွင်ပြင်းတို့ပင်ဖြစ်နေပါသေးသည်လူသားမျိုးနွယ်ကသူ၏အရာအားလုံးနှင့်ဖြစ်ခြင်း၏ဖော်ပြချက်မှာခိုင်မာသောယူဆကိုမရရှိနိုင်ခဲ့ချေတပံဖျားသခင်ပေါ်သူတို့ဤထင်မြင်မှုကပေါ်လိုက်ပြောက်လိုက်ဖြစ်သည်နီးကပ်ရန်ခက်ခဲသောဝိညာဉ်ခန္ဓာဆိုသောနေပေတွင်မှပိတ်မိနေပါသေးသည်ဖျားသခင်သည်လူတို့စီတို့ပေါ်ထွန်းပြရန်အတွက်ရုပ်ဝတ္ထုနေပေ၌တီးတန့်ရာဝတ္ထုသို့မဟုတ်ပုံသဏ္ဍာန်တစ်ခုကိုအသုံးမပြုခဲ့သည့်အတွက်ကြောင့်သူတို့သည်လူသား၏ဘာသာစကားကိုအသုံးပြုလျက်ဖျားသခင်ကိုအတိတ်ပဲမဖွင့်ဆိုနိုင်သေးပေလူတို့၏နှလုံးသားနှင့်စိတ်ထဲတွင်ဖျားသခင်အတွက်စံသတ်မှတ်ချက်တစ်ခုတည်ဆောက်ရန်သူ့ကိုတိသာထင်ရှားလောင်ပြုလုပ်ရန်နှင့်လူသားဆန်အောင်ပြုလုပ်ရန်သူတို့၏ကိုယ်ပိုင်ဘာသာစကားကိုအမြဲလိုလိုအသုံးပြုလိုခဲ့ကြသည်ဖျားသခင်ကအရက်မြည်မြရှည်သည်မြည်မြကြီးသည်မိခဲ့သောပုံစံရှိသည်သူမိသည်ကိုအထူးသဖြင့်ကြိုက်နှစ်သက်သည်သူ၏တီးသန့်ခြင်းစရိုက်ကမိခဲ့သောဆိုသည်မျိုးလိုဖြစ်သည်အမှန်တကယ်တွင်မူဖျားသခင်သည်လူတို့ကဤကဲ့သို့တွေးကြသည်ဆိုခြင်းကိုသူနှလုံးသားထဲ၌သိ၏သူသည်လူတို့၏လိုအပ်ချက်တို့ပေါ်တွင်အလွန်ရှင်းရှင်းလင်းလင်းသိလျက်သူဘာလို့တင့်သည်ဆိုသည်ကိုလည်းသိ၏ထို့ကြောင့်ကျေးဇူးတော်ခစ်တွင်သူ၏အလုတ်ကိုမတူညီသောနီလန်းနှင့်လှုပ်ဆောင်ခဲ့သည်၎င်းနီလန်းမှာဖျားသဘောတဘာဝနှင့်လူသဘောတဘာဝနှစ်ခုလုံးပင်ဖြစ်သည်သခင်ယေရှုအလုတ်လုံးနေသောအချိန်ကာလတွင်ဖျားသခင်၌လူသား၏ပေါ်ထုတ်ပြသချက်တို့များစွာရှိသည်ဆိုသည်ကိုလူတို့ကမြင်နိုင်ခဲ့သည်ဥပမာသူသည်ကနိုင်သည်မင်္ဂလာဆောင်များကိုတက်ရောက်နိုင်သည်လူတို့နှင့်ဆက်ဆံနိုင်သည်စကားပြောနိုင်သည်ထို့ပြင်သူတို့နှင့်ဆွေးနွေးနိုင်သည်၎င်းတို့ပြင်သခင်ယေရှုသည်သူ၏ဖျားသဘောတဘာဝကိုကိုးစားပြုသောအလုပ်များစွာကိုပြီးမြောက်ခဲ့ပြီးဤအလုပ်များအားလုံးကလည်းဖျားသခင်၏စိတ်သဘောထားကိုဖော်ပြခြင်းနှင့်ဖွင့်ပြခြင်းအမှန်ပင်ဖြစ်သည်ဤချိန်ကာလတော်တွင်ဖျားသခင်၏ဖျားသဘောတဘာဝသည်လူတို့မြင်နိုင်တိုးထိနိုင်သောတာမန်ဇာတိခန္ဓာထဲ၌အမှန်တကယ်ဖြစ်ပေါ်လာသောအခါဖျားသခင်သည်ပေါ်လိုက်ပြောက်လိုက်ဖြစ်သည်ဟုသူတို့မခံစားရတော့ပေ။သူနှင့်နီးစပ်အောင်မလုပ်နိုင်ဟု၍မခံစားရတော့ပေ။စန့်ကျင်ဘက်နေနှင့်သူတို့သည်လူသားတော်၏လှုပ်ရှားမှုတိုင်းနှုတ်ကပတ်တော်တို့နှင့်အလုတ်တို့မှတဆင့်ဖျားသခင်အလိုတော်ကိုသဘောပေါက်နိုင်ရန်သို့မဟုတ်သူ၏သဘောတဘာဝကိုနားလည်နိုင်ရန်ကြိုးစားနိုင်ခဲ့ကြသည်လူသားတိခံယူထားသောလူသား၏သားသည်သူ၏
လူသဘောသဘာဝမှတဆင့်ဖျားဤသဘောသဘာဝကိုဖော်ပြပြီးလူသားမျိုးနွယ်အားဖျားသခင်၏အလိုတော်ကိုတည်ပေးခဲ့သည်တဖန်ဖျားသခင်၏အလိုတော်နှင့်စိတ်သဘောထား၏ဖော်ပြချက်မှတဆင့်ဝိညာဉ်လောက၌မြင်၍သို့မဟုတ်ထိတွေ့၍မရသောဖျားသခင်ကိုလည်းလူတို့အားထုတ်ဖော်ခဲ့သည်လူတို့မြင်ခဲ့သောရှားကအသွေးသားနှင့်အယိုးနှင့်ထိတွေ့နိုင်သောဖျားသခင်ကိုယ်တော်တိုင်ဖြစ်သည်ထို့ကြောင့်လူစာတီခံယူသောလူသားသည်ဖျားသခင်၏ကိုယ်ပိုင်ဝိသေသလက္ခဏာစင်တန်းပုံတန်းစိတ်တဘောထားနှင့်သူ၏အရာအလုံးနှင့်ဖြစ်ခြင်းတို့ကိုခိုင်မာစေပြီးလူသားစံစီခဲ့သည်လူသား၏အပြင်ပန်းအတွင်ပြင်ကဖျားသခင်၏ပုံတံတန်းနှင့်ပတ်သက်ပြီးအကန့်အသတ်တချို့ရှိခဲ့တော်လဲသူ၏အနှစ်သာရနှင့်သူ၏အရာအလုံးနှင့်ဖြစ်ခြင်းသည်ဖျားသခင်၏ကိုယ်ပိုင်ဝိသေသလက္ခဏာနှင့်အဆင့်တန်းတို့ကိုလုံးဝကိုစားပြုနိုင်ခဲ့သည်ဖော်ပြခြင်းပုံစံ၌ကွာခြားချက်အချို့သာရှိသည်လူသား၏လူသဘာဝဖြစ်စေသူ၏ဖျားသဘောသဘာဝဖြစ်စေသူသည်ဖျားသခင်၏ကိုယ်ပိုင်ဝိသေသလက္ခဏာနှင့်အဆင့်တန်းကိုကိုးစားပြုခဲ့သည်ဆိုခြင်းကိုငါတို့မငြင်းနိုင်ပေ။သို့တော်လည်းဤချိန်ကာလအတွင်း၌ဖျားသခင်သည်လူစာတီမှတဆင့်အလုလုခဲ့သည်လူစာတီ၏ရှုထောင်းမှပြောဆိုခဲ့ပြီးလူသား၏ဝိသေသလက္ခဏာနှင့်အဆင့်တန်းတို့နှင့်အညီလူသားမျိုးနွယ်ရှိ၌ရက်ခဲ့ပြီးဤအချက်ကလူသားမျိုးနွယ်ကြားတွင်ဖျားသခင်ဤစစ်မှန်သောနှုတ်ကပတ်တော်တို့နှင့်လှုပ်ဆောင်မှုကိုကြုံတွေ့ပြီးသိရှိခံစားရန်အခွင့်အလမ်းကိုလူတို့အားပေးခဲ့သည်ဤချက်သည်နှိမ်ချခြင်းအလေတွင်သူဤဖျားသဘောတဘာဝနှင့်သူဤကြီးမြတ်ခြင်းကိုလူတို့အားထိုးထွင်းသိမြင်စေပြီးဖျားသခင်ဤစစ်မှန်ခြင်းနှင့်လက်တွေ့ရှိတရားပေါ်ပနာမနားလေခြင်းနှင့်ပနာမအတိတ်ပေတရက်ကိုရရှိစေခဲ့သည်သခင်ယေရှုပြီးမြောက်ခဲ့သောအလို့သူဤလှူဆောင်သောနီလန်သူစကားပြောသောရှုထောင်းတို့သည်ဝိညာဉ်ရေးရာနေပေတွင်ဖျားသခင်ဤတကယ်ပုပ်ကိုနှင့်ကွာခြားတော်လဲသူနှင့်ပတ်သက်သောအရာရာတိုင်းကလူတို့ယခင်ကတကားမျှမမြင်ဘူးသောဖျားသခင်ကိုတော်တိုင်းကိုအမှန်တကယ်ကိုစားပြုခဲ့သည်၎င်းကိုညင်း၍မရပေတနည်းအားဖြင့်ဆိုသောဖျားသခင်ကမြည်တို့သောပုံတံတန်းနှင့်ပေါ်ထွန်းသည်ဖြစ်စေမြည်သည်ရှုတော့မှသူစကားပြောသည်ဖြစ်စေသို့မဟုတ်လူသားမျိုးနွယ်ကိုမြည်သည်ပုံတံတန်းနှင့်သူရင်ဆိုင်သည်ဖြစ်စေဖျားသခင်သည်သူကိုသူမှလွဲပြီးမြည်သည့်အရာကိုမျှကိုစားမပြုပေသူသည်မြည်သည့်လူသားကိုမျှကိုစားမပြုနိုင်ပေသူသည်ဖောက်ပြန်ပျက်စီးသောမြည်သည့်လူသားကိုမျှကိုစားမပြုနိုင်ပေဖျားသခင်သည်ဖျားသခင်ကိုယ်တော်တိုင်ဖြစ်သည်၎င်းကိုညင်းပယ်၍မရပေ